နေမှာရှိနေရင်ကကီလိုပဲလေးပဲမနှက်မရောက်ဘူးငါပဲကြောက်တယ်ရှိသမျှအားနဲ့ကြောက်ပတ်တိတွေမပွဲရောက်လေငါခုကြည့်နေရတဲ့နေနဲ့လမ်းလွဲပြီးပါလေမလုံးသားကိုဘယ်သူမှမခောက်ပဲကွဲချင်နေတဲ့တိုင်းကစပွဲအောက်မှာပြစ်ထားတယ်ဘလာတတ်တာကထီချန်စိတ်တော်မလို့ညင်ရမယ်နေလေညင်ကိုပြေးရတယ်ကဝမ်းသာတယ်ဒါပေမဲ့ဟာအဝါကခုပုံခတ်လာတယ်ကောင်းမှာသူတွေများကြီးပဲပြုံးပြရတယ်ဒါပေမဲ့အင်ဂျင်တိုင်းတိုင်းမလျှော့ရတဲ့ကတိတ်ပါမလို့နားလေလမ်းကြီးကလည်းပိတ်ပိတ်သေးတဲ့ချောက်ချောက်ကုန်နေမတော့ဝင်ရတယ်တော့လည်းမလားလို့လာတိုင်းရင်မချောက်ဘူးဒီအားလုံးမင်္ဂလာပါလာပါစောင့်နေကြလားစမယ်တော့ခဏနေစမယ်ဖောက်ပြီးဖောက်ပြီးဖောက်ပြီးခဏနေစပါမယ်ခဏတော့စုခိုင်းဟဲ့ကဲရယ်အဲ့လိုစုခိုင်းရင်မင်းလည်းကြောက်တာလို့ပြင်နေတာလေးပြောနေတော့တော့ပဲမှလည်းနှုံးစေရဒီ၆သိမ့်မှုရောမခံနိုင်တော့ဘူးဟာဆန့်ရွယ်မှုတွေနဲ့ကဟာနေခဲ့တာဘဝကနေပျော်စရာလုံးကညာနေခဲ့တာခုချက်မညာနိုင်တော့အရာရပါတယ်လဲကွာငါချစ်တပါလေအဲ့ဒါနဲ့ငါထိုက်ချစ်ဘာတွေဖြစ်လဲသိလားငါ့ကိုအားလုံးထက်ပြစ်တယ်ငါအိမ်မက်တွေရင်ရင်မက်ဖြစ်တယ်အစ်စ်ဖြစ်မလားအိမ်မက်ပေါ်လာဖြစ်ချင်တော့မထက်နစ်တယ်အခုတည်းဟာလေဂျပန်ကတော့နဲ့โอเคစမယ်တော့ခဏနေကြာရင်ကျန်နေပြီငါပြန်လာတော့ခိုင်းဘဝကတော့ဒါမျိုးဘဝကစမ်းနေစမယ်ခဏနေစမယ်ไอ้ซ่าเมเนาะคณะนี่ซ่าတော့มั้ยซ่าเมผ่าป่าတော့တဲ့ผ่าเมလေတချင်းလေးတဘောတော့ပြအောင်နားထောင်ပြစေခင်ဗျားတော့ဒုက္ခပဲတချင်းလေးတဘောတော့ပြအောင်နားထောင်ပြစေဗောဘယ်လိုဖြစ်လို့လဲซ่าเมเนาะคณะนี่ซ่าเมแกဟုတ်ပြီအဲတချင်းနဲ့ KTVS ဆော်တွေပြီးတာလည်းမပြောနဲ့အတန်းညို့နေเนาะแกဟုတ်ပြီအခု live ထားကြည့်နေရလို့ဒီအကုန်လုံးစတင်မျိုးแชร์လို့ရပါပြီ group တွေလည်းဆက် share ပေးပါအားလုံးကျေးဇူးပြုပြီးတော့ live ဆက်ပါတော့မယ် group တွေလည်းဆက် share ပေးပါเนาะဒီတော့ကျွန်တော် live ကိုဒီလိုကြည့်နေဆိုဒီတော့ share ရှိပါတယ် share တိုင်းရင် share ကိုနှိပ်လိုက်ပါ share ကိုနှိပ်လိုက်ရင်တချို့နေရာတွေကဒီနားမှာပေါ်ပါတယ်တချို့တွေကဒီအောက်မှာပေါ်ပါတယ်အဲ့တော့ group တွေတော့ဒီလို share ပါတစ်ခုတစ်ခုတည်းကိုမ share နဲ့เนาะတစ်ခုတည်းကိုမ share ပါနဲ့အကောတစ်ခုကို short ခဲပါเนาะကတော့တစ်ခုတည်းအကောတစ်ခုကို short ခဲပေးပါเนาะကျေးဇူးများကြီးတင်ပါတယ်ကဲ share လို့ရပါပြီထားပြီနော်တဲ့စတော့မှာကဲ group တွေစတင်ပြီး share လို့ရပါပြီနော်ပတ်တိတွေမပွဲပြောင်းကဲစပါတော့မယ်အခုစပြီနော်အခုကြည့်နေရတယ်ငင်းနဲ့လမ်းခွဲမိပါလေတချင်းနဲ့ပဲလေးပြောပေးပါတချင်းနဲ့ပဲငိမ့်ပါ NYEIN ငိမ့်ပါ The Psycho Flow Falam နေလို့နာမည်ဆိုတာနော်မင်္ဂလာပါကဲဟုတ်ပြီစတင်ပြီး share ပေးပါ live အခုလာကြည့်နေလို့150မင်္ဂလာပါနော် live လာကြည့်နေအောင်150လောက်မင်္ဂလာပါကျုပ်ပြန်ငါကူတယ်โอเค thank you ပါเนาะကျွန်တော် share ပါတယ်တဲ့โอเค share ပေါ်ပါတယ်เนาะ share ပါတကုံ share ပါမနေ့ကကိုသူရိုက်ချင်းနေပောက်သွားတာဗာညာသမကလာထုတ်ပြလိုက်လားဟုတ်ကဲ့နောက်နေ့မှလို့လာတာ group say group တဲ့โอเค thank you ပါ share ပေးတဲ့လူတွေအများကြီးပောက်ပါစေเนาะ share ပေးတဲ့လူတွေပောက်ပါစေအခု live ကြည့်နေတဲ့လူတွေအရင်စလိုက်မယ်เนาะ live ကြည့်နေတဲ့လူတွေအရင်စလိုက်ပါမယ်အဲ့တော့စားပြီလားတဲ့စားပါပြီ share မပေါ်ပုံဖြစ်နေရတဲ့ပေါ်ပါရယ် share တာချက်ရယ်เนาะတကယ်ကျွန်တော်တို့ share တာစေ260ပါ okay live ကြည့်နေ260လုံးမထောက်ပါပါနဲ့အခုစတင်ပြီးဖောက်ပြီးတော့မှဖြစ်မှာ290โอ้โหမထောက်ပါနဲ့เนาะအခုစတော့မှာเนาะ group တွေလည်း share ပေးပါအခုမှလာပြီးကြည့်နေရလူတွေဆို group တွေလည်းစတင်ပြီးအချိန်နေမကောင်း bro တဲ့ okay ဒီနေ့အချိန်နေကောင်းနေလိမ့်မယ်เนาะဒီနေ့အချိန်နေကောင်းနေလိမ့်မယ်ဒီနေ့အချိန်နေကောင်းနေလိမ့်မယ်เนาะ300တဲ့โอ้မြန်လိုက်လားแชร์ပြပါပြီတဲ့แชร์ပေါ်လာပေါ်ပါတယ်แชร์တာแชร์ပါเนาะ group 6ခုတယ်โอเค thank you ပါစမယ်เนาะအဲ့တော့ live ကြည့်နေလူတယောက်ကိုအရင်စားဖောက်ပေးမှာဖြစ်ပါတယ်ဒီဘက်မှာပါเนาะတယောက်ကိုစားဖောက်ပေးတော့မှာဖြစ်ပါတယ်ချစ်တက်ပါလေအဲ့ဒါတည်းငါထက်ချစ်တယ်ဘာတွေဖြစ်လဲသိလားငါ့ကိုအားလုံးထက်ပစ်တယ်ဂျပန်ကတော့အတက်တယ်ဆောင်းပါတယ်ဂျပန်ကတော့နဲ့လीဒိုကိုကြီးနဲ့ဆဖီဝစ်ရေပိုက်ပြင်အကိုကြီးယူနေရပါเนาะဆဖီဝစ်ရေပိုက်ပြင်အကိုကြီးโอเคเนาะကဲတို့တွေစလိုက်အောင်ဒီနေ့ငွေကုန်ပြီတဲ့400โอเค live ကြည့်နေ400လောက်မထောက်ပါနဲ့အဲ့တော့စတင်ပြီးတော့ live ကြည့်နေလူတွေဖောက်ပေးတော့မှာဖြစ်ပါတယ်
ရိုးတဲ့ share တယ်တဲ့မပေါ်ဘူးတဲ့လာလာ group တွေ share လိုက်ပါနော်ကဲစပါပြီအဲ့တော့ live ကြည့်နေလူအယောက်400လုံးမထောက်ရပါနဲ့စပြီနော်ကဲဟုတ်ပြီကျွန်တော် live ကိုအခုမှလာကြည့်နေတဲ့လူတွေရှိမယ်အဲ့တော့အခုမှလာကြည့်နေတဲ့လူတွေကျွန်တော်နံပါတ်ခန့်မှန်းလေးတွေပေါ့နော်ကျွန်တော်နံပါတ်3လုံးခန့်မှန်းခိုင်းတယ်နံပါတ်3လုံးခန့်မှန်းခိုင်းတယ်အဲ့နံပါတ်3လုံးကိုမှန်အောင်မှတ်နိုင်တဲ့လူပေါ့နော်မှန်အောင်မှတ်နိုင်တဲ့လူကိုကျွန်တော်ကနေပြီးတော့ဥစားမဲဖောက်ပေးတာဖြစ်ပါတယ်9000 1000ပေါ့နော် 9000 1000 ကနေပြီးတော့ပတ်စံ3000ထိထုတ်နိုင်တဲ့အခွင့်အရေးကျွန်တော်ပေးနေရဖြစ်ပါတယ်ဒီမှာ9000 1000ဒီကနေပြီးတော့လှည့်ပေးတာပါအဲ့နေပြီးတော့မှပတ်စံ3000ထိထုတ်နိုင်တဲ့အခွင့်အရေးကျွန်တော်ပေးရပါ live viewer 600ပါကျေးဇူးများကြီးတင်ပါတယ်ခဏလေးနဲ့နော်စောင်းပြန်တယ်နော်ဘာဖြစ်လဲဒီနေ့တနင်္ဂနွေနေ့ဆိုအိမ်ဝင်အောင်နေကြတာကဲစပါတော့မယ်ဖောက်ပါပြီခွေးကြီးလေဂျပန်ကတော့အတက်တယ်ဟုတ်တယ်ဟုတ်တယ်ဒုတ်ကိုကြီးပါဘာကြီးလဲဘာကြီးမဟုတ်ပါဦးလေးပါနော်ကဲစပါမယ်အဲ့တော့ကျွန်တော်နံပါတ်3လုံးပေါ့နော်နံပါတ်3လုံးခန့်မှန်းခိုင်းပါတယ်နံပါတ်3လုံးကျွန်တော်ရှိ comment အရင်တက်လာလို့ကျွန်တော်ပေးတာဖြစ်ပါတယ်ကျွန်တော်ရှိ comment အရင်တက်လာတဲ့လူကိုပေးတာဖြစ်ပါတယ်အဲ့တော့လူကြီးမင်းတို့မန်တာမန်နဲ့မတက်လာဘူးဆိုတာတော့ကျွန်တော်ဘက်မှာ internet connection နဲ့တော့မဆိုင်ဘူးနော်ဒါ Facebook commenter ကန်တရားပဲကို comment အရင်တက်တယ်ဒါ Facebook ကြောင့်နော်ကျွန်တော် 940 wow thank you ပါဆောင်းကျေးဇူးများကြီးတင်ပါတယ်ကဲစပါမယ်เนาะအဲ့တော့300ကနေပြီးတော့400အတွင်းမှာအမြန်ဆုံးလေးမှတ်ပေးပါ300နေပြီးတော့400အတွင်းမှာ300ကနေပြီးတော့400အတွင်းမှာအမြန်ဆုံးလေးမှတ်ပေးပါ300နေ400အတွင်းမှာစိတ်မပူပါနဲ့ကျွန်တော်ဒီဘက်ဖုန်းတစ်လုံးကနေကြည့်နေပါတယ်800ဝါဝါဝါ800နဲ့900 Okay 300နေပြီးတော့400အတွင်းမှာအမြန်မှတ်မှာအရင်ဆုံးပောက်တဲ့လူရပါမယ်အရင်ဆုံးကွန်မန်တက်တဲ့လူရပါမယ်300နေပြီးတော့400အတွင်းမှာအမြန်ဆုံးမှတ်ပေးပါကဲ300နဲ့400အတွင်းမှာအမြန်ဆုံးလေးမှတ်ပေးပါသင်းသာနည်းနည်းလေးချိန်မယ်နော်ဒီချိန်တိုင်းကဲ2မိနစ်ဆောက်မယ်ဒီမှာ sorry ဒီမှာ2မိနစ်ဆောက်ပြီနော်2မိနစ်ဆောက်ပါပြီ2မိနစ်ဆောက်ပါမယ်300နဲ့ပြီးတော့400အတွင်းမှာအမြန်ဆုံးမှတ်ပေးပါ300ကနေပြီးတော့400အတွင်းမှာ396တယ်မဟုတ်သေးပါဘူး Hey တီလုံးနေနေဆိုတော့တော်တော်မိုက်နေပြီတော်တော်ကောင်းနေပြီကဲမနေ့ကတယောက်အကျွေးကြံတယ်နော်မနေ့ကတယောက်လည်းဒီနေ့ဖောက်ပေးမယ်နော်အဲ့တော့ဘလူပတ်မလဲမနေ့က live လာကြည့်နေတဲ့လူတွေတဲ့ကပောက်ွားလည်းကောင်းနေဒီနေ့ live လာကြည့်နေအကိုတွေအမတွေတဲ့ကပောက်ွားလည်းကောင်းပါတယ်ကဲတယောက်တော့နီးစက်နေပါပြီ3ဘလားလဲ334တဲ့မဟုတ်သေးပါဘူး334မဟုတ်သေးပါဘူးနော်ကဲဟုတ်ပြီဘလူပတ်က335ပါ okay ပါ stop ပါပြီအပြေမှန်သူတယောက်ထွက်ပေါ်လာပါပြီရဲထက်ဆိုးနိုင်ပါကိုရဲထက်ဆိုးနိုင်ပါကိုရဲထက်ဆိုးနိုင်ပါโอเคကိုရထဆုံးနိုင်ပါ335ပါအဖြေမောင်ပြပါမယ်335ပါနော်335ပါအဖြေမောင်ပြပါမယ်335ပါနော်ကျေးဇူးများကြီးတင်ပါတယ်ကိုရထဆုံးနိုင်ပါ335ပါနော်အဖြေမောင်ပြလိုက်ပါပြီ335ပါကိုရထဆုံးနိုင်ပါအရင်ဆုံးကွန်မန့်တက်လာ 1k what the hey live ဆက်တော့ဘာမှမရှိသေးဘူးလေဘယ်လိုဖြစ်လို့လဲကဲ 1.1k okay thank you ပါဒါကြည့်ပြီးတဲ့လူတွေအကုန်လုံးမထောက်ပါပါနဲ့တယောက်တော့ပောက်သွားပါပြီရဲထက်ဆိုးနိုင်ပါကိုရဲထက်ဆိုးနိုင်ပောက်သွားပါပြီကိုရဲထက်ဆိုးနိုင်ပောက်သွားပါပြီရဲထက်ဆိုးနိုင်ရဲထက်ဆိုး naing ရဲထက်ဆိုးနိုင်ပောက်သွားပါပြီတယောက်ပောက်သွားပါပြီကဲဟုတ်ပြီကိုရဲထက်ဆိုးနိုင်တော့ကိုလှည့်ပေးပါမယ်ကိုရဲထက်ဆိုးနိုင်အတွက်ကိုလှည့်ပါမယ်ကဲလာပြီကိုရဲထက်ဆိုးနိုင်အတွက်ပါကိုရဲထက်ဆိုးနိုင်ရင်ဖျားတရားလေးရှိခိုးတာပါဒီကနေပြီးတော့စပါမယ်နော်ကဲကိုရဲထက်ဆိုးနိုင်အတွက်ပါကဲကိုရဲထက်ဆိုးနိုင်ရင် 1.2k မင်္ဂလာပါ 1.2k live လာကြည့်ရ 1.2k လုံးမင်္ဂလာပါ335ပါရဲထက်ဆိုးနိုင်ပါကဲဘယ်လောက်ရမလဲကဲ hey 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 ပါတယ်ပါတဲ့900ပါကဲဟုတ်ပြီအကိုရင်900နေပြီးတော့ပတ်စံ3000ထုတ်နိုင်တဲ့အခွင့်အရေးကိုရသွားပါပြီနောက်ကျသွားပါတယ်တဲ့နောက်ကျသွားပါတယ်တဲ့ okay ပါနောက်ကျပါနဲ့အခုထပ်ဖောက်ပေးမှဖြစ်ပါတယ်အဲ့တော့ live ကြည့်နေ 1.3k thank you ပါ 1.3k ကျေးဇူးများကြီးတင်ပါတယ်လာကြည့်ပေးတဲ့အတွက်ကိုပေါ့နော်အဲ့တော့ကျွန်တော်အခု live ကြည့်နေတဲ့လူတွေကိုထပ်မဖောက်ခင်ကျွန်တော်မမဝင်တွေကိုဖောက်ပေးဦးမယ်အဲ့တော့ live ကြည့်နေတဲ့လူတွေကိုကျွန်တော်ဖောက်ပေးတော့မှာဖြစ်ပါတယ်အဲ့တော့ live ကြည့်နေတဲ့လူတွေအနေနဲ့ကျွန်တော်ကူညီတော့အားဖြစ်ပါတော့ကျွန်တော် live ဖောက်ပေး 1.3 okay thank you ပါလာကြည့်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်အားလုံးပဲပါဝင်နိုင်ခွင့်ရှိပါတယ်နော်အဲ့တော့ live တန်းကနေပဲမထွက်ပါပါနဲ့ live တန်းကထွက်သွားလို့မဲမပေါ့ဘူးဘာဘူးညာဘူးဆိုရင်တော့ကျွန်တော်လည်းမတက်နိုင်နော်အဲ့တော့ okay ပါအားလုံး live လာကြည့်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နော် 1.3k လောက်မထွက်ပါပါနဲ့အဲ့တော့လူကြီးမင်းတို့ကျွန်တော်ထပ်ဖောက်ပေးမှာဖြစ်ပါတယ်9000ပဲလားတဲ့9000ကနေပြီးပတ်စံ3000ထိထုတ်နိုင်တဲ့အခွင့်အရေးပါ1.4k thank you ပါ okay 9000ကနေပြီးတော့ပတ်စံ3000ထိထုတ်နိုင်တဲ့အခွင့်အရေးပါ9000ကနေပြီးတော့ပတ်စံ3000ထိထုတ်နိုင်တဲ့အခွင့်အရေးပါလာပါပြီ9000ကနေပတ်စံ3000ထိထုတ်နိုင်တဲ့အခွင့်အရေးပါတော့တယောက်တော့9000ရပါပါပြီ9000ကနေပြီးတော့3000ထိထုတ်နိုင်တဲ့အခွင့်အရေးတယောက်ရပါပါပြီ line ထက်ပါ냐ကလာဒီဇိုင်းနေတာ line ထက်လား line ထက်လား line ထက်လား
တော်ကြီးကောင်းတော့တဲ့ live ကလူများတော့ဗောတယ်ဟုတ်ကဲ့ခဏနေကြရင် comment တွေဖတ်ပေးမယ်နော်ကျွန်တော် live ကိုအရင်မဲဖတ်ပေးမယ် live ကြည့်နေတဲ့လူတွေအရင်မဲဖတ်ပေးညင်လို့လေအားကြောင့်ခဏနေ comment တွေဖတ်ပေးမယ်နော်ကျေးဇူးများတင်ပါတယ်ခဏနေ comment တွေဖတ်ပေးပါမယ်ကျေးဇူးများတင်ပါတယ် comment တွေဖတ်ပေးမယ်ကျေးဇူးများတင်ပါတယ် live လာကြည့်ပေးနေတဲ့လူကဲဟုတ်ပြီ live ကြည့်နေတဲ့လူတွေကျွန်တော်ကူညီတော့အားဖြင့် group တွေထဲစတင်ပြီး share လို့ရပါပြီ share ပြီးတော့ကျွန်တော် live ကိုပြန်လာကြည့်ပေးပါနော်နာမည်ခေါ်ပေးပါတဲ့ winding နာမည်နာမည်okay share ကိုနှိပ်ပါ share ကိုနှိပ်ပြီးဒီလို group တွေထဲ share ပါ group တွေထဲစတင်ပြီး share ပါ share ပြီး live ပြန်လာကြည့်ပါကြည့်နေကြည့်နေနဲ့ share လို့ရတယ်เนาะ 1.4k မင်္ဂလာပါเนาะ live လာကြည့်ပြီးတော့ group တွေထဲ share လိုက်ပါ 1.400 နဲ့မှဘယ်လောက်လဲ 40 ဘယ်နှယောက်လဲမသိရှိရေเนาะအဲ 1480 လောက်ပြင်ကျွန်တော်မဲထပ်ပေါက်ပေးပါမယ် live ကြည့်နေလို့ကျွန်တော်မဲထပ်ပေါက်ပေးမှာဖြစ်ပါတယ်အဲ့တော့ live ကြည့်နေလူတွေ group တွေထဲအများဆုံးလေး share ပေးပါအတော့ကုန် share ပါပိုးစပ်ပါစက် share ပေးပါကျေးဇူးများကြီးတင်ပါတယ် live ကြည့်နေလူတွေအတွက်ကိုကျေးဇူးများကြီးတင်ပါတယ် okay ပါကဲဟုတ်ပြီအားလုံးလူများနေတဲ့အချိန်မှာကျွန်တော်ကြောင်ညာလေးတစ်နှစ်မိနစ်လောက်ဝင်ခွင့်ပြုပါနော်မြင်နေ share ပေးပါ group တွေလည်း share ပါ live နာမည်ခေါ်ပေးပါကိုထွန်းမောင်လေးမင်္ဂလာပါအကွေအဲ group အကုန် share ရတယ် okay အကုန် share ရတဲ့လူတွေပောက်ပါစေအကုန် share ရတဲ့လူတွေပောက်ပါစေနော် group တွေအကုန် share ရတဲ့လူတွေပောက်ပါစေဗျ okay ပါတန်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 တကယ်ဟုတ်ပြီကျွန်တော်ကြောင်ညာလေး5မိနစ်လောက်ဝင်ပြီးပြပါအာကျွန်တော်လေးကြောင်ညာလေး5မိနစ်လောက်ဝင်ခွင့်ပြပါကျွန်တော်တို့ DTMD 55 1.5k ကျေးဇူးများကြီးတင်ပါတယ်เนาะအခုလို့ live လာကြည့်ပြီးအတွက်ကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့ DTMD 55မြန်မာမှာအကောင်းဆုံး slot game နေ slot game ပေါ့เนาะ slot game နေအာပြောရရင် live casino ပြော5ပြစ်ပေါ့เนาะ5ပြစ် game နေအာလူကြီးမင်းတို့ကြိုက်တွေ့စေမယ်ဘောလုံးခင်းနေဘောလုံးလောင်းလို့ရပါတယ်ဘောလုံးလောင်းနေတယူနစ်1000ပါပဲကျွန်တော်တို့ရှိမှာလေမောင်းအစလည်းမကန့်တာပါဘူး 1.6 what the ကျေးဇူးများကြီးတင်ပါတယ် live လာကြည့်ပေးလို့ဒီเนาะတနေရာထဲမှာအကောင့်တစ်ကောင့်နဲ့ဖွင့်ပြီးတော့ဆော့ကစားလို့ရပါတယ်မမအစ်စ်တွေအတွက်ကိုအကောင့် free ဖွင့်ပေးပါတယ်เนาะတကယ်လို့ဆော့ကစားခြင်းနဲ့ဆိုရင်ငွေသွင်းပြီးဆော့ကစားလို့လည်းရပါတယ်အကောင့်လည်း free ဖွင့်ပေးပါတယ်အဲ့တော့အကောင့်ဖွင့်ခြင်းနဲ့ဆိုရင် Viber phone number ကျွန်တော် pin comment လောက်ထားပေးပါတယ် Viber phone number မှာအသေးစိတ်ဆက်သွယ်မေးမြန်းပြီးတော့အကောင့်ဖွင့်လို့ရပါတယ်เนาะကျေးဇူးများကြီးတင်ပါတယ် 1.7 လီးပဲတယ်โอเค double လီးပါပဲဗျာကျေးဇူးများကြီးတင်ပါတယ် last save လူတွေကျွန်တော်ပြန်ဆဲပါရယ်เนาะ 1.7 okay ပါကျေးဇူးများကြီးတင်ပါတယ် live လာကြည့်ပြဲလူတွေအဲ့တော့အခုဒီကျွန်တော်ရှိမှာဒီ game တွေအကုန်လုံးကိုတနေရာထဲမှာအကောင်းဆုံးဆော့ကစားကြတယ်ဆိုရင် Viber phone number ကျွန်တော် pin comment လောက်ထားပါတယ် Viber phone number မှာအသေးစိတ်ဆက်သွယ်မေးမြန်းပြီးတော့ဆော့ကစားလို့ရပါတယ်ဘလို့ game တွေရှိလဲဆိုတော့ကျွန်တော်ခဏနေဆော့ပြပါမယ်အခုတော့ live မှာမဲပောက်တဲ့လူတွေနေနဲ့ခုနတယောက်တော့5000ပါဝါပြီး5000ကနေပတ်စံ3000ဒီထုတ်နိုင်တဲ့အခွင့်အရေးရပါပါပြီအဲ့တော့ now live ကြည့်နေတဲ့လူတွေကဘလူပတ်စံ5000ကနေပြီးတော့3000 1000တော့ဒီတော့1000လဲပါရယ်နော်အဲ့တော့5000 1000ကနေပြီးတော့3000ဒီထုတ်နိုင်တဲ့အခွင့်အရေးဘလူရအောင်မလဲဆိုတာကျွန်တော်တို့စောင့်မျှော်လိုက်ပါလို့ပြောစကြကြင်ပါတယ်ဖုန်းတွေကအစ်စ်တွေလားမနေ့ကလည်းရှင်းပြပြသွားပါပြီမိုးရသည့် promotion တွေရှိပါတယ်ကျွန်တော်မိုးရသည့် promotion မမဝင်တဲ့လူတွေအကုန်လုံးရမှာဖြစ်ပါတယ်မမဝင်တော့အတွက်ကို Viber phone number ဒီမှာတွားရောက်ပြီးတော့မမဝင်လို့ရပါတယ်ဗျကျေးဇူးများကြီးတင်ပါတယ်မနေ့က live ကကြားသွားတာလားတဲ့ဟုတ်တယ်မနေ့က live ကဘလို့မှအဆင်မပြေတော့လို့ကျွန်တော်ပိတ်လိုက်တာနော်မနေ့က live ကဘလို့မှအဆင်မပြေတော့လို့ပိတ်ချလိုက်တာနော်အဲ့တော့ okay live ကြည့်နေတဲ့လူတွေကိုတယောက်ဖောက်ပေးမှာဖြစ်ပါတယ်အဲ့တော့တယောက်မဖောက်ခင်ဒီလိုနာမည်စင်းနေပေါ့နော်မှတ်ကြည့်နာမည်စင်းနေပါဝင်ပါတယ်နာမည်စင်းနေပါပါတယ်အဲ့လိုနာမည်စင်းနေပါကျင်နေဆိုရင်ကျွန်တော်ရှိမှာမမဝင်တော့ဖို့လိုပါတယ်မမဝင်တော့ဖို့အတွက်ကို Viber phone number ဒီမှာမမတောင်းဝင်လို့ရပါတယ်နော်ဒီလိုနာမည်စင်းနေပါရင်မဲပေါက်ဖို့လွယ်ပါတယ်အဲ့တော့အခုကျွန်တော်ဒီနာမည်စင်းနေတဲ့တယောက်ကိုဖောက်ပေးကျင်လို့ပါခဏလေးဆောင်ပေးနော် live ကြည့်နေလူတွေပြီးတော့ live ကြည့်နေလူတွေကိုဖောက်ပေးတော့မှာဖြစ်ပါတယ်ကဲဟုတ်ပြီနာမည်စင်းပါဖို့တော့တော့မမဝင်တော့မှရပါမှာမမဝင်တော့ဖို့ Viber phone number ဒီကျွန်တော် pin comment လောက်ထားပေးပါတယ် Viber phone number ဒီကနေပြီးတော့အသေးစိတ်ဆက်သွယ်ပြီးတော့မမဝင်လို့ရပါတယ်ကျေးဇူးများကြီးတင်ပါတယ် live ကြည့်နေနဲ့အသေးလေးပေးလို့လည်းရပါတယ်ဟဟတွေပေးလည်းရပါတယ်เนาะခဲလေးတွေပေးပို့ကောင်းပါကဲဘလူးပောက်သွားလေကြော်ကိုကို55 okay ကျွန်တော်တို့မှန်မှန်ဝင်ကြော်ကိုကို55ပါကြော်ကိုကို55ပါကြော်ကိုကို55ပါ fiber ဆက်တွေ့လို့ရလားတဲ့ okay ဘလူးပလေးရတာလဲဒါအရန်ပြန်ကျွန်တော်တပွဲဆော့ပြပါမယ်ခဏတော့ဆောင်ပြီเนาะကျွန်တော်ကြော်ကိုကို55ပါကြော်ကိုကို55ကဲကြော်ကိုကို55ဘယ်လောက်ရမလဲကျော်ကိုကို55ဘလောက်ရမလဲ9000 1000နေပြီးပတ်စံ3000ထုတ်နိုင်တဲ့အခွင့်အရေးရပါတော့မယ်သူရပါတော့မယ်အဲ့တော့ကျော်ကိုကို55ဘလောက်ရမလဲစောင့်မျှော်ရင်ခုန်စွာနှင့် 1.7k မင်္ဂလာပါအားလုံးပဲ live လာကြည့်ပြီးတော့တကယ်ပေးတာလားတကယ်ပေးတာပါမနက်ကတည်းကတရားခွင်တာကင်မှုချီရှိတယ်မနက်ကခင်ဗျားတို့စောစီတရားခွင်လေတာ9000ပါနောက်တစ်ယောက် 9000 ထပ်ပေါက်သွားပါပြီကျွန်တော် live ကနှက်ကြီးပါတယ်ကြွားကြီးကြီးနဲ့ကြားရပါတယ်အဲ့တော့ live ကြည့်နေလူတွေဖျားစာလေးမမကပါလေကိုရယ်ဟုတ်ရဲ့ကျွန်တော်ရှိမှာ game account လေးဖွင့်ပြီးတော့ဆော့ကစားနေတဲ့လူတိုင်းမမလို့ခေါ်ပါတယ်အဲ့တော့ Viber မသုံးရောတဲ့ page ကနေပြီးတော့ဆက်သွယ်မေးမြန်းလို့ရပါတယ်ကျွန်တော်အခု live link နေတဲ့ page ကနေပြီးတော့ TMN entertainment page chat box ကနေပြီးတော့ဆက်သွယ်မေးမြန်းလို့လည်းရပါတယ်เนาะကျေးဇူးများကြီးတင်ပါတယ်ကဲဟုတ်ပြီ
cho cô phải phải ngã đâu mà kể cho nó mất lại bầu mày nó cho cô phải phải ngã đâu mà cô nào điều là ngã đó khu xe à thảo ngã đâu cho cô phải phải là ngã đâu mà nó kể hôm bị cho nó mà mày điều 1.8k mình làm mà thoát hòa vào này live trên này cô live trên này lùi được mấy phao bị đâu mà phía bà đấy cho cô nó cho nó mất lại bầu mày cho nó mê trả lời à cho phải lâu thì mê lại rồi mấy màu nó in làm mà thay cái đó mấy màu xì bầu cho nhau người nào đó ok cho cô fight fight ngã đầu mà ngã đầu về là để họ phải ăn sức khô bả lưu chỉ mới nó bao đây cái này dài tao này bao này mày nó tao này bây giờ bắt thằng tao đi thâu này nè coi như ra bà bị mình nè tay áo rồi liền tiền mới đập pro về là không bà đấy cho nó mình nè đang tay áo tiền mới bà đấy cô lốt tay ngô à cú tuổi anh bây giờ kéo luôn bả à cú mẹ bao giờ mà là em mà con xin mà à cú mẹ bảo mà hậu lái chi này nè mẹ bao luôn đấy thì lúc mà quên nó mới xuống thì lúc nó mới xin bảo đâu bao bao luôn rồi bà đấy mà nó mới xin này xuống bao bao luôn bà đấy à cú rồi nó mắc khăm này xuống bảo luôn bây giờ càng cao như bao bà đấy rồi lưu chỉ mới nó càng phải ăn sức khô ra này xài bà đấy ဒီတစ်ခါ reaction နဲ့ဖောက်ပေးပါလေ reaction နဲ့မဖောက်ပေးပါဘူးเนาะကျွန်တော်ကို live stream နေနဲ့အသေးလေးပေးလို့ရပါတယ်ပေါ့ရင်ကောင်းမယ်ဟုတ်ကဲ့ live stream မထောက်အခု live stream နေလို့ဖောက်ပါဖြစ်မှာဖောက်တော့မှာပါเนาะအဲ့တော့ live stream မထောက်ပါပါနဲ့ live stream နေလို့ group တွေနဲ့ share ဝင်လာပြီလား share ပြီးတဲ့လူတွေအားလုံးပေါက်နိုင်ခွင့်အခြေအနေအများကြီးရှိပါတယ်เนาะအဲ့တော့အမြန်ဆုံးလေး share ပေးတာကြောက်ပါကျေးဇူးများကြီးတင်ပါတယ် share ထားတဲ့လူတွေပေါက်ပါစေမ share ထားတဲ့လူတွေလည်းပေါက်ပါစေနော်မแชร์ได้လူတွေလည်းပောက်ပါစေแชร์ได้လူတွေလည်းပောက်ပါစေနော်အားလုံးပောက်ပါစေနော်အောင်ပါစေသမီးသားကြီးလည်းအောင်ပါစေအောင်ပါစေနော်ကဲဟုတ်ပြီကဲနောက်တစ်ခုလာပါပြီကဲရေးလိုက်ပါပြီနော်ကျွန်တော်ဒီထဲမှာရေးလိုက်ပါပြီကဲ live ချိနေလူတွေလာပါပြီအဲ့တော့ live ထဲထွက်သွားလူတွေကတော့ဘာတွေလဲတဲ့ယောက်ျားလေးတွေပါကိုရင်ယောက်ျားလေးတွေပါဘာတွေလဲဆိုယောက်ျားလေးတွေပါပါပါစေ share ပေးပါပြီတော့ okay ပါ thank you so much ပါကျေးဇူးများကြီးပါတယ် live လာကြည့်ပြီးတော့ 1.8k တော့ကျေးဇူးများကြီးပါတယ်အဲ့တော့အခုစပါပြီเนาะနံပါတ်3လောက်ခန့်မှာမှာကျွန်တော်ရှိ comment အရင်ဆုံးတက်လာတဲ့လူအရင်ဆုံးရမှာပါเนาะအဲ့တော့နံပါတ်3လောက်ခန့်မှာမှာဖြစ်ပါတယ် live ချင်းနေဘယ်လိုရှိလဲ live ချင်းနေကောင်းလား live ချင်းနေအတန်ဘာနာကာလာဒီဇိုင်းနေတာဘယ်လိုနေလဲအတန်ကာလာဘာညာဒီဇိုင်းနေတာအဆင်ပြေလား live ချင်းနေဘယ်လိုနေလဲ live ချင်းနေမနေ့ကလို့ထစ်သေးလားထင်းငေါ့တွေပါညာထင်းငေါ့တွေပါလေဖြစ်ပါဖြစ်သေးလား share တယ်တော့ okay ပါ thank you ပါကျေးဇူးများကြီးတင်ပါတယ် group တွေတည်း share တော့ group တွေတည်း share မှာလူတွေလည်းပြေးမှာမဟုတ်ပါဘူးဟောစာဟောစာ live ကြည့်ရတဲ့လူတွေများလာပါနော် sorry ပါ live ကြည့်ရတဲ့လူတွေများလာပါနော် group တွေတည်း share မှာ live ကြည့်ရတဲ့လူတွေများလာပါနော် share လိုက်ပြီးကိုရတယ် okay အခုစပါတော့မယ်နော်အဲ့တော့ live ကြည့်နေတဲ့လူတွေစပါတော့မယ် live ချင်းနေဘလို့နေလဲအတန်ကြားလာပါညာအတန်ဝဲပြပြကြားလာအတန်ဝဲပြပြကြားလာဖုန်းတစ်လုံးတော့ခဏပြပါတော့ပြပါမယ်ကွန်မန့်ဖတ်လို့မရအောင်ပြင်မယ် live ချင်းနေဘလို့နေလဲကောင်းတယ်တဲ့ okay ကောင်းရင်စမယ်ကောင်းရင်စမယ်ခဏနေတော့ကျွန်တော်ဖုန်းနောက်တစ်လုံးနဲ့ကွန်မန့်ဖတ်မှာမဟုတ်လို့ကောင်းရင်စမယ်ကောင်းရင်စမယ်ကောင်းရင်စမယ်ခဏစောက်ပြီနော်ကျွန်တော်ဖုန်းနောက်တစ်လုံးဖွင့်နေလို့နောက်တစ်လုံးနဲ့ကျွန်တော်ကွန်မန့်ဖတ်ပေးပါမယ်အဲ့ဒါမှလူကြီးမင်းတို့ကွန်မန့်တွေအကုန်လုံးကျွန်တော်မြင်ရမှာဖြစ်ပါတယ်နော်အဲ့တော့နောက်တစ်လုံးနဲ့ကွန်မန့်ဖတ်ပေးမှာဖြစ်လို့ဒီခံပြီးတော့စောင့်ဆိုင်ပေးကြဖို့ဖိတ်ခေါ်ပါတယ်ဗျာကဲခဏလေးစောင့်ပေးပါကဲခဏလေးစောင့်ပေးပါဗျာโอเคပါ comment ဖတ်ပေးပါမယ် share ပါတယ်တော့ okay share white လား share white ဆိုစမယ်เนาะ share white ဆိုစမယ်စမယ် share white ဆိုစမယ်ကဲဖုန်းနောက်တစ်လုံးနဲ့ comment ဖတ်ပေးမယ်เนาะအဲ့တော့ခဏလေးစောင့်ပေးပါခဏစောင့်ပေးပါကျွန်တော်ဖုန်းနောက်တစ်လုံးနဲ့ comment ဖတ်ပေးပါမယ်အဲ့တော့လူကြီးမင်းတို့ခဏစောင့်ပေးပါစိတ်ရှိရှိစိတ်ရှိတီးခန့်လမ်းကြောင်းမှာပါမောင်းရမော်တော်ကားပါစိတ်ရှိတီးခန့်လမ်းကြောင်းမှာမောင်းရမော်တော်ကားကဲကြည့်လို့ရပြီလားမသိဘူးเนาะ comment ခဏလေးเนาะโอเคยาบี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 ลาบีลาบีลาบีคอมเมนต์ဖတ်လို့ရပါပြီเนาะคอมเมนต์ဖတ်လို့ရပါပြီลาบีลาบีဘာညာနေတော့မွေဖွားမွေဟောက်တဲ့မွေဟောက်ဆိုတော့အိမ်ပို့လိုက်ပါမွေဖွားဆိုတော့ဖင်နဲ့ထုတ်တဲ့လာလိုက်ပါတကယ်ရမှာလားကိုတဲ့တကယ်ရမှာပါကဲစပြီเนาะအဲ့တော့ရှေ့ရာကနေပြီးတော့900အတွင်းမှာနံပါတ်3လုံးမှာအမြန်မှတ်မိမှာ2မိနစ်ဆောက်ပါမယ်ဒီမှာ2မိနစ်ဆောက်ပါမယ်ရှေ့ရာနေပြီးတော့900အတွင်းမှာအမြန်မှတ်မိပါမင်္ဂလာပါအားလုံးပဲနော် live လာကြည့်ပြီးတဲ့အကိုတွေအမတွေအားလုံးပဲမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်800နေပြီးတော့900အတွင်းမှာအမြန်ဆုံးလေးမှတ်မိပါ800ကနေပြီးတော့900အတွင်းမှာမမဝင်ရှင်လို့ပါတယ်ဟုတ်ကဲ့ Viber ဖုန်းနံပါတ်မှာအသေးသေးဆက်သက်မေးမြန်းပြီးတော့မမဝင်လို့ရပါတယ် Viber ဖုန်းနံပါတ်မှာအသေးသေးဆက်သက်မေးမြန်းပြီးတော့မမဝင်လို့ရပါတယ်ကျေးဇူးများကြီးတင်ပါတယ်800နေပြီးတော့900အတွင်းမှာအမြန်ဆုံးလေးမှတ်မိပါ800နေပြီးတော့900အတွင်းမှာနော်ကျေးဇူးများကြီးတင်ပါတယ်ဟုတ်ပါတယ်800နေ900အတွင်းမှာ900နေ800အတွင်းမဟုတ်နော်800နေ900အတွင်းမှာကြောင်ဝိုက်လာ600နဲ့900အတွင်းမှာအမြန်ဆုံးလေးမှတ်မိပါ
အမြန်ဆုံးလေးမှတ်မိပါ800နဲ့900အတွင်းမှာ800ကနေ900အတွင်းမှာအမြန်မှတ်မိပါကျွန်တော်ဒီဘက်မှာ comment ကြည့်နေနော်ခုနတယောက်တော့ပတ်သွားပါပြီအရန်ဝေးနေပါသေးတယ်ရှစ်ရှစ်ခွန်နဲ့မဟုတ်သေးပါဘူးရှစ်သုံးနဲ့မဟုတ်သေးဘူးနော်ရှစ်ခွန်ကမဟုတ်သေးပါဘူး800နဲ့900အတွင်းမှာအမြန်ဆုံး899လည်းမဟုတ်ပါဘူးရှစ်ခွန်နဲ့803နဲ့မဟုတ်သေးဘူးနော်836လည်းမဟုတ်ပါဘူး736လည်းမဟုတ်ပါဘူးเนาะကျေးဇူးများကြီးတင်ပါတယ်အမြန်လေးမှတ်မိပါအမြန်မှတ်မိပါ live chain နေထက်နေပြီ yay ထက်နေပြီ live chain နေပြီ live chain နေပြီ yay live chain နေပြီ live chain နေပြီ okay live chain နေပြီ live chain နေပြီเนาะ live chain နေပြီမမဝင်နေပါတယ်ဟုတ်ကဲ့ Viber ဖုန်းနံပါတ်သေးသေးဆက်သွယ်မေးမြန်းပြီးတော့မမဝင်လို့ရပါတယ်ကျေးဇူးများကြီးတင်ပါတယ် Live ဖြစ်နေပါပြီဖြစ်သွားပါပြီအော်အတန်ကြားနေရသေးတာအတန်ကြားနေ10နှစ်နဲ့တယ်မဟုတ်သေးကက်သီးလေးပါ10နှစ်လည်းမဟုတ်သေးဘူးတော့10နှစ်တက်တယ်နော်โอเคတယောက်ထပ်ပေါ်လာပါပြီ10နှစ်တက်တယောက်ထပ်ပေါ်လာပါပြီ10နှစ်တက်တယောက်ထပ်ပေါ်လာပါပြီရှင်နှစ်တကိုဇေယထုံးမှာရှင်နှစ်တကိုဇေယထုံးမှာရှင်နှစ်တကိုဇေယထုံးမှာ 1.6k ဟာလာရှင်နှစ်တပါရှင်နှစ်တပါနော်ကျေးဇူးများကြီးတင်ပါတယ် live ရန်ထင်းနေတကယ်ကိုဇေယထုံးရင်ဘယ်လောက်ရမလဲကြည့်လိုက်အောင်နော် live ဟမ်ချက်ပေါက်လားแกเอาพี่ข้างหน้าส่องไปป่ะเนาะเจ๊ดมั้ยไอ้ติมาเลยยะแกกูเสียท้อง900มาแก900มาเจ๊ดมั้ยไอ้ติมาเลย811กูเสียท้อง900มาเนาะอภิมันนี้ป่ะมา811ป่ะเนาะ811ป่ะกูเสียท้อง900มา811ป่ะเนาะเจ๊ดมั้ยไอ้ติมาเลยไลฟ์ฟลาจีไปแล้วญีโกอมอนมานี่อกลงเจ๊ดมั้ยไอ้ติมาเลยกูเสียท้อง900มาဗျာကဲတယောက်တော့900နေပြတသိန်းနှီးထုံနိုင်တဲ့အခွင့်အရေးဖြစ်သွားပါပြီ Page Messenger မှာဆက်သွယ်လို့မရရင် Viber မှာဆက်သွယ်လို့ရရယ်เนาะ Page Messenger မှာလူများလို့ကြာနေရယ်ဆိုရင် Viber ဖုန်းနံပါတ်တွေမှာကျွန်တော်ပင် comment လုပ်ထားပါတယ်အမှအသေးသေးဆက်သွယ်မေးမြန်းလို့ရပါတယ်เนาะ900မှာเนาะကျေးဇူးများကြီးတင်ပါတယ်8နှစ်တက်ထွက်သွားပါပြီเนาะကျေးဇူးများကြီးတင်ပါတယ်